နာကဘေးကိုရှု၍တတိမမေသူဆိုတဲ့တရားဒေသနာဖြစ်ပါတယ်ဘုရားရှင်ကိုရောမြတ်အနာဂတဘုရားတုတ်တန်တွေနဲ့ဟောကြားထားတဲ့တရားဒေသနာတွေရှိတယ်ချက်တယဟန်တို့ဒီအနာဂတ်ဘေး၅မျိုးတို့ကိုကောင်းစွာမြင်တော့တောနေယဟန်သည်မရောက်သေးသည့်ဇံမတ်ဖို့သို့ရောက်ရန်မရသေးသည့်ဇံမတ်ဖို့ကိုရရန်မျက်မှောက်မပြုရသေးသည့်နိဗ္ဗာန်ကိုမျက်မှောက်ပြုရန်မမေ့မလျော့ပြင်းစွာအားထုတ်သောလုံလာဖြင့်နိဗ္ဗာန်သို့ဆဲလွတ်သောဆိတ်ရှိသည့်ဖြစ်၍နေခြင်းကတင့်လျော်သည်သာလင်သည်အနာဂတ်မှာထင်မှတ်မထားသောဘေးတွေရောက်လာနိုင်တယ်အဲ့ဒီဘေးတွေကိုကြိုတင်စဉ်းစားချင့်ချိန်ပြီးတော့လက်ရှိအချိန်ကိုတန်ဖိုးထားဖို့ဘုရားရှင်မှာကြားခြင်းဖြစ်တယ်။လက်ရှိအချိန်မှာအသုံးအဝင်ဆုံးဖြစ်အောင်အကျိုးအထူးတွေရအောင်ကြိုးစားတင်တယ်။မမေ့မလျော့ကောင်းစွာထားသောတတိတရားဖြင့်မရသေးတဲ့ဇံမတ်ဖို့တရားတွေရအောင်မျက်မှောက်မပြုသေးတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုရအောင်ကြိုးစားတင်တယ်။နိဗ္ဗာန်သို့ဆဲလွတ်အပ်သောစိတ်ရှိပြီးတော့သာနေတဲ့တယ်လို့ဘုရားရှင်ဟောကြားထားတယ်အနာဂတ်ဘေးတွေဆိုတာကယခုအခါ၌ငါသည်တယောက်တည်းတောမှနေတယ်တယောက်တည်းတောနိုင်နေသောငါကိုငွေမူလဲကြိုက်ချင်ကြိုက်လိမ့်မယ်ကင်းမိကောက်မူလဲကြိုက်ချင်ကြိုက်မယ်ကင်းချေများမူလဲကြိုက်ချင်ကြိုက်လိမ့်မယ်အဲ့ဒီငွေကင်းတွေအကြိုက်ခံရတဲ့အခါငါအားတည်ခြင်းဖြစ်နိုင်တယ်ငွေကင်းတွေကြိုက်ခြင်းကငါကိုအန္တရာယ်ဖြစ်စေနိုင်တယ်ယခုအခါမှာငါသည်မရောက်သေးတဲ့ဇံမတ်ဖို့ကိုရောက်ရန်မရသေးသည့်ဇံမတ်ဖို့ကိုရရန်မျက်မှောက်မပြုရသေးသည့်နိဗ္ဗာန်ကိုမျက်မှောက်ပြုရန်လုံလောက်ကိုအားထုတ်တော်အံ့လို့ဆင်ခြင်တယ်ဒါဟာပထမအနာဂတ်ဘေးပဲအဲ့ဒီပထမအနာဂတ်ဘေးကိုကောင်းစွာမြင်တဲ့တောနေယဟန်ဟာမရောက်သေးတဲ့ဇံမတ်ဖို့တရားတွေကိုရောက်ရန်မရသေးတဲ့ဇံမတ်ဖို့တရားတွေကိုရရန်မျက်မှောက်မပြုသေးတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ရအတွက်မမေ့မလျော့ပြင်းစွာအားထုတ်သောလုံလဖြင့်နိဗ္ဗာန်သို့ဆေလွတ်အပ်သောဆိတ်ရှိသည့်ဖြစ်၍နေသင့်တယ်လို့ဘုရားရှင်အနာဂတ်ဘေးတစ်မျိုးကိုပြ၍ဆုံးမတော်မူတယ်။တောနေယဟန်ဆိုပြီးတော့ဒီနေရာမှာတော့တော်မှနေတဲ့ယဟန်တပါးတည်းနေတဲ့ယဟန်ကိုကြည်ဝဲပြီးတော့ဟောတာသို့တော်ဒါဟာလူအလုံးနဲ့သက်ဆိုင်တယ်တရားအထုတ်ပြီးဆိုလို့ရှိရင်နေရွှေ့ညာရွှေ့ဒီလိုရွှေ့နေကြခြင်းအပြင်အကျိုးရောက်နိုင်တယ်ဒီနေ့အထုတ်နိုင်ပေမဲ့မနှက်ပြန်မှာအထုတ်နိုင်ခြင်းမှာအထုတ်နိုင်မှာအချိန်တွေကအမျိုးမျိုးပြောင်းလဲဖောက်ပြန်နေတာပြောင်းလဲဖောက်ပြန်နေသောအချိန်တွေကိုတွန်းလံပြီးတော့တရားအထုတ်ဖို့ကြိုးစားပင်မယ်လို့ကြိုးစား권မရတဲ့အခါတွေဖြစ်လာနိုင်တယ်။အဲတော့ပထမဘေးကတော့မွေကြိုက်ခံရတာ၊ကင်းကြိုက်ခံရတာစတဲ့သဘောတွေနဲ့အစိတ်ပြင်းတဲ့တတဝါတွေကြိုက်လို့သေစေနိုင်တဲ့ဘေးရှိတယ်လို့ဆင်ခြင်ရတာ။ဒါဟာမလွဲမသွေအကြောင်းပါလာရင်ကြုံကိုကြုံရလိမ့်မယ်။ဒီဘေးနဲ့များကြုံရလို့ရှိရင်တရားအားထုတ်လို့ရမှာမဟုတ်တော့ဘူး။ဒါကြောင့်အဲ့ဒီဘေးတွေမကြုံခင်အခုဟာအခါကောင်းပဲ။ဒီအချိန်ဟာအခွင့်ကောင်းပဲ။ဒါကြောင့်မလို့အခုအချိန်မှာပဲမရသေးတဲ့ဇံမတ်ဖို့တရားရအောင်ကြိုးစားမယ်။အခုအချိန်မှာပဲမရောက်သေးတဲ့ဇံမတ်ဖို့တရားတို့ရောက်အောင်ကြိုးစားမယ်။မျက်မှောက်မပြုသေးတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုအောင်ကြိုးစားမယ်ဆိုပြီးတော့အားထုတ်တင်ကြောင်းဘုရားရှင်ကိုယ်တော်မြတ်ဆုံးမတာ။ဒုတိယဘေးအပြင်တော့တောမှနေတဲ့တယောက်ထဲသောယဟန်ကငါသည်တနေ့နေ့မှာခြေချော်လဲပြီးတော့ကြာချင်းကြာမယ်စားပြည့်တဲ့အစာအသောက်တွေကလည်းဖောက်ပြန်ချင်းဖောက်ပြန်မယ်တဲချေမူလဲပြက်ချင်းပြက်မယ်တလိပ်မူလဲပြက်ချင်းပြက်မယ်လေသင်တုံးတီမူလဲငါအားဖြတ်ချင်းပြက်မယ်လေဖြတ်ချင်းပြက်မယ်ဒါကြောင့်မလို့ငါကိုတေဆုံးချင်းလဲဖြစ်ချင်းဖြစ်သွားနိုင်တယ်အဲ့ဒီလိုချော်လဲကြခြင်းစတဲ့အန္တရာယ်တွေတနေ့ဖြစ်ခြင်းဖြစ်လာလိမ့်မယ်။ဒါကြောင့်ဒီအန္တရာယ်တွေမကြောက်ရောက်ခင်
အခုကလေးကတရားအထုတ်နေတာကောင်းတယ်လို့ဆင်ခြင်ရမယ်လို့ဘုရားရှင်ဆုံးမတာအနာဂတ်ဘေးဆိုတာဒီလိုဘေးတွေလည်းရှိသေးတာပဲချော်လဲကြတယ်ချော်လဲကြပြီးတော့တခါတည်းအသက်ပါပါသွားစေတဲ့အရာမျိုးတွေလည်းကြုံချင်းကြုံမှာအဲ့ဒီလိုမှမဟုတ်ရင်ကိုစားတဲ့အစာအတော့အစာအစိတ်တင်ပြီးတော့တည်ခြင်းတည်နိုင်တယ်တည်ခြင်းဖောက်ခြင်းဖောက်နိုင်တယ်တလိပ်ပြက်ခြင်းပြက်နိုင်တယ်လေးပြက်ခြင်းပြက်နိုင်တယ်အဲ့ဒီလိုကိုယ့်အတွက်အသက်ဘေးအန္တရာယ်ရှိတဲ့ဘေးအန္တရာယ်တွေအနာဂတ်မှာရှိလာနိုင်တယ်ဒီလိုဘေးတွေရောက်မလာခင်အခုကတည်းကတရားအထုတ်မှဖြစ်မယ်အဲ့ဒီဘေးတွေရောက်လာလို့အသက်ဆုံးရှုံးသွားရင်တရားအထုတ်နိုင်မှာမဟုတ်တော့ဘူးဒီနေ့ဘေးကင်းနေပြန်မယ်မနေ့ပြန်ဘေးကင်းမယ်လို့ပြောလို့မရဘူးဒီမနက်ပိုင်းမှာဘေးကင်းနေပြီမယ်ညနေပိုင်းမှာဘေးကင်းနေမယ်လို့ပြောလို့မရဘူးဒါကြောင့်အခုအချိန်ဟာတန်ဖိုးအရှိဆုံးအချိန်ပဲဇမ္မဘုရားတရားမရသေးဘူးဆိုရင်ရအောင်ကြိုးစားမယ်မရောက်သေးရင်ရအောင်ကြိုးစားမယ်နိဗ္ဗာန်ကိုမျက်မှောက်မပြုသေးဘူးဆိုရင်အခုပဲနိဗ္ဗာန်မျက်မှောက်ပြုအောင်ကြိုးစားမယ်တတိယဌာနဲ့တရားပွားများတော့တာပဲအဲ့တော့ခြေသာယဟန်တို့ဤဒုတိယအနာဂတ်ဘေးကိုကောင်းစွာမြင်သောတောချောင်းနေယဟန်သည်မရောက်သေးသည့်ဇမ္မတ်ဘုသို့ရောက်ရန်မရသေးသည့်ဇမ္မတ်ဘုကိုရရန်မျက်မှောက်မပြုရသေးသည့်နိဗ္ဗာန်ကိုမျက်မှောက်ပြုရန်မမေ့မလျော့ပြင်းစွာအားထုတ်သောလုံလဖြင့်နိဗ္ဗာန်သို့ဆေလွတ်သောဆစ်ရှိသည့်ဖြစ်၍နေခြင်းကတင့်လျော်သီးသာလင်တည်းအဲ့ဒီလိုဘုရားရှင်ဆုံးမတော်မူတယ်နောက်တစ်ပံခြေသာယဟန်တို့နောက်တစ်မျိုးကတော့တော်နေရဟန်းကဤသို့ဆင်ခြင်တယ်ယခုကငါသည်တယောက်တည်းတော်မှနေတာတယောက်တည်းတော်မှနေသောငါသည်တားရဲတို့နှင့်တွေ့ကြုံရနိုင်တယ်ချင်းသိနေတော်၎င်းကြားနေတော်၎င်းတင့်နေတော်၎င်းဝန်နေတော်၎င်းအောင်းနေတော်၎င်းတွေ့ကြုံရနိုင်တယ်ထိုတားရဲတတ္တဝါတို့သည်ငါအားတတ်ချင်တတ်နိုင်တယ်ဒါကြောင့်ငါသည်သိဆုံးရင်သိဆုံးသွားနိုင်တယ်တားရတဲ့တော်ဝါးရီဘေးဟာငါကိုအန္တရာယ်ဖြစ်စေနိုင်တယ်။ဒါကြောင့်ဒီအန္တရာယ်တွေမရောက်ခင်ယခုအခါမှာငါသည်မရောက်သေးသည့်ဇမ္မတ်ဘုတရားသို့ရောက်ရန်မရသေးသည့်ဇမ္မတ်ဘုကိုရရန်မျက်မှောက်မပြုရသေးသည့်နိဗ္ဗာန်ကိုမျက်မှောက်ပြုရန်လုံလောက်ကိုအာထုတော်အံ့လို့ဆင်ခြင်တယ်။အဲ့တော့ဒါဟာတတိယအနာဂတ်ဘေးပဲ။တားရတရိစ္ဆာန်တစ်မျိုးမျိုးကြောင့်လေအသက်သေးဆုံးရင်သေဆုံးရတတ်တယ်။ဘယ်နည်းနဲ့သေးမယ်ဆိုတာကိုယ့်ကိုယ်ကိုဘယ်သူမှပြောလို့မရကြဘူးအကြောင်းတစ်မျိုးမျိုးနဲ့သေးမယ်ထဲမှာတာရဲတရိစ္ဆာန်ဘေးလည်းပါတယ်ဒါကြောင့်အဲ့ဒီလိုဘေးမျိုးကိုကြိုတင်စဉ်းစားမိရင်အခုပဲတရားထိုင်ပါပဲအခုပဲသမထဝိပဿနာစသည်တို့ကိုပွားများတော့မှာပဲအချိန်မရွေးဘူးဒါကြောင့်မလို့ပစ္စုပန်တိုင်းပစ္စုပန်တိုင်းဟာကိုယ့်အတွက်အရေးအကြီးဆုံးသောအချိန်တွေပဲဒီအချိန်ကိုနောက်တစ်ခါပြန်ရမယ်လို့ဘာသူမှမပြောနိုင်ဘူးဒါကြောင့်ဒီအချိန်မှာနိဗ္ဗာန်သို့ဆေလွတ်အပ်သောစိတ်ရှိသည်ဖြစ်၍တရားအားထုတ်ပါလို့ဘုရားရှင်မှာကြားခြင်းဖြစ်တယ်နောက်တစ်ပံဘုရားရှင်ကခြေတယဟန်တို့နောက်တစ်မျိုးကတော့တောနေယဟန်ကဤသို့ဆင်ခြင်တယ်ငါသည်တယောက်တည်းတောမှနေတယ်တယောက်တည်းတောမှနေသောငါသည်ပြစ်မှုကိုကျူးလွန်ပြည်သည်လည်းဖြစ်ကုန်သောမကျူးလွန်ရသေးသည်လည်းဖြစ်ကုန်သောလူဆိုးတွေနဲ့တွေ့နိုင်တယ်ဒီလူဆိုးတွေကငါ့ကိုတတ်ချင်တတ်နိုင်တယ်သူတို့တတ်လို့ငါသည်သေဆုံးရင်သေဆုံးရနိုင်တယ်လူဆိုးဘေးဆိုတာလေငါ့အတွက်အနာဂတ်မှာအန္တရာယ်တစ်ခုဖြစ်တယ်ယခုအခါမှာမရောက်သေးတဲ့ဇမ္မတ်ဘုတရားသို့ရောက်ရန်မရသေးသောဇမ္မတ်ဘုတရားတို့ကိုရရန်မျက်မှောက်မပြုသေးသောနိဗ္ဗာန်ကိုမျက်မှောက်ပြုရန်အချိန်ပဲဒါကြောင့်နိဗ္ဗာန်ကိုပို့လို့အပ်သောစိတ်ရှိသည်ဖြစ်၍နိဗ္ဗာန်ကိုမျက်မှောက်ပြုရန်လုံလအားထုတ်တော်မယ်ဆိုပြီးတော့အားထုတ်တယ်အဲ့တော့ဘုရားရှင်ကခြေတယဟန်တို့ဒီသရုတ်ထအနာဂတ်ဘေးကလည်းတရားအားထုတ်တဲ့သူတွေအတွက်ဘေးအန္တရာယ်တစ်ခုပဲဘယ်သူမှဆိုဒီလိုဘေးအန္တရာယ်မျိုးကဖြစ်လာနိုင်တယ်အသက်ရန်ချာတတ်သောလူဆိုးရာဇဝတ်မှုကျူးလွန်ထားသောလူဆိုးဒီလိုလူဆိုးတွေနဲ့ကကျုံချင်းကျုံရနိုင်တယ်သူတို့တတ်လို့သေးရနိုင်တယ်သူတို့တက်လို့သေးသွားရင်ကိုတရားအထုတ်နိုင်မှာမဟုတ်တော့ဘူးမရသေးတဲ့ဇမ္မတ်ဘုတရားတွေကိုရမှာမဟုတ်တော့ဘူးမရောက်သေးတဲ့ဇမ္မတ်ဘုတရားတွေကိုလည်းရောက်မှာမဟုတ်တော့ဘူး
နိဗ္ဗာန်မျက်မှောက်မပြုရသေးရင်လည်းနိဗ္ဗာန်မျက်မှောက်ပြုဖို့မဖြစ်နိုင်တော့ဘူးဒါကြောင့်ဒီလိုလူစုဖေးဆိုတာအနာဂတ်မှာဖြစ်လာနိုင်တဲ့အတွက်ကြောင့်အခုကတည်းကနိဗ္ဗာန်ကိုဆေလွတ်အပ်တော်ဆေရှိသည့်ဖြစ်၍နိဗ္ဗာန်မျက်မှောက်ပြုရန်အားထုတ်တော်မယ်လို့အားထုတ်သင်ကြောင်းဘုရားရှင်မှာကြားတယ်ခြေသားယဟန်တို့နောက်တစ်မျိုးကတော့တောနေယဟန်ကဤသို့ဆင်ခြင်တယ်ယခုကငါသည်တယောက်တည်းတော
aku tak cinta nai de. Blue bee jauh ngadi tesong jengku jauh nai de. Di blue bee ha ngadu andre terku be. Tajau aku kerego ka. Maya uti de sama putih yaro ku yaya. Maya uti de sama putih yaro ku yaya. Yang mau mabiu uti de nai bangku yang mau mabiu ya. Lola atau tuiro. Taya cinta mai lo senjene. Dah ha pen sama anak bee babe. Jilu beri ku kau zua mienda yahan ha, taya yashi ku, nai bang ya mau piu bo, nai bang ku selu atau sesi di cipiro, ni ni ro ma be, eri lu ni tengja cedaru lu, piace ma caro mu balabe, jilu, be andre sura, pokurai masih de, tatuarai masih de, jilu mama luga, po biro tuja raga. Dana amu go lo mala, tila amu go lo mala, bawana amu go lo mala. Lo jenye lo lo yare lo re. Aku yeye, amyazong yare tu re. Dajan lu boa ga, tepan da re lo piora. Lu boa go yao la da ha, kudu su bo yao la da. Kari kudu re go, piu ame eche ma, tati la lo pi piro, me leo piro. Kudu ma lo mi re akha ma, ajo yo tate. Pisauan cendang itu tambah tarik turun ha. Lepas itu cima logi baga cima soyan le. Ini dah piden le turun itu. Di pisauan cima piam. Kunyit le turun itu. Di pisauan mape kunyiam. Sangsau den le miba tadam isa di logo. Di pisauan cima be sangsau yam. Ini dah piam. Kayusa yam. Kau mida tu cecik kengen le sisi long long sini boleh. Di pisauan cima be cusa yam. Nau ma lo me lo, piao lo me yao, nau su la ma te jao. Nau ma lo me lo, piao yin ne, ma lo mi de akha, ma lo nang do de akha, nau da re ya le me. Ero aku mnita pi lo ya re che ma, aku mnita pi ya me. Aku kunyi yang bin de ne che ma, aku kunyi yang bin ya me. Aku pa andre ma ma shi te bu su, di che ha lo chen de kudu ma tam ya, lo chen to kong jo ma tam ya, akong lo lo ya le. Kong jo bhe nang de kisa ma tam ya, akong si bu lo ya le. Dito ma piu sen te te se ku piu sen ao, ma piang ma te te se ku piang ma ao, ma yin cha te te se ku yin cha ao, akong ka me sa bhi ro cho za ya ma. Nao ma piang me lo, nao piang guen ya chan ma ya le me. Anaga bhe re si re dwa chao, eri bhe chao, ata andare chong de akha, Nong dah luar lagi meh, kau lebe ajo meh, kau gom miko nere luar le ajo meh, pihkong lagi meh, rajau anaga beri gu, senjen tenjau piasan hujat hara. Nada katia adu bo ya adu anaga beri gu, senjen bo piasan, tu dia anaga rabia tau tangku hujat re. Cita yahanu, ida tanaro ma yahanga, itu senjen re. Jika orang ada pujian nunai ngaji biro, mana tu sampai si dia? Pertama ajar biro, kau tu ajar ni pujian ni dia. Iko tu ojen zara, yau lari akama. Ali ojen zara ni sate dua jam. Orang dua pujian loi asam marogo, nalom tuan bo maluai kubu. Asam pujian le dua jam dia miwai bile, ni bo maluai kubu. Alu masih mana tak? Mamiya no ato to ojen da bote ya ngatangu mayau lami ngadi mayau di to sama bote ya do to yao yam mayau di to sama bote ya do ko ya ya ato tende miyamao mabiyu di to neibangu miyamao piyu ya ato tende tajau malu aku uche ima be ojen be machiong ke ma tayane piezo me so yen olare akama chanda zwa niya li me lu sinchende Yadan de daya go agu yadhamma pye me agu ngay de re so yin. Di chen go tambo ta yam.
ji ma ta ya a thau me lo a lo pyo lo ma ya ji de a kha nyan ni le thain la de khana ko ga le sei twa dai ko ba ma phit do a ri kha ma a thau chin dai a thau lo ma ya da lo nyan ga le ma lai do di do o ro ma a thau me so yin song shou mu de a mya ji shi de nit na mu de a mya ji shi de ko ma nan myan phyat lat de ပထမအရွယ်မှာပဲရှိနေသေးတယ်ဆိုရင်အခုပဲအားထုတ်လို့ရတယ်အခုအားထုတ်တာစောစောတရားမြင်တာတော့အိုတဲ့အခါချမ်းသာစွာနေရတယ်တာကြောင့်ဒီပထမအနာဂတ်ဘေးကိုဆင်ကျင်ပြီးတော့တရားကိုအခုပဲအားထုတ်ပါလို့ဘုရားရှင်ဆုံးမတော်မူတယ်ခြေသားယဟန်တို့နောက်တစ်မျိုးကတော့ယခုအခါငါသည်အနာကင်းနေတယ်ယောဂကင်းနေတယ်မအေးလုံးမပူလုံးပဲနဲ့အလဲအလတ်ဖြစ်ပြီးတော့ကမ္မထန်းစီပြန်းရန်တင့်တော်သောအစာကိုလည်းပဲအညီအမျှကြေကျက်စေတတ်တဲ့ဝမ်းမင်းနဲ့ပြည့်စုံနေတယ်။ဤကိုယ်တို့လည်းပဲနာခြင်းပြာရီထိရောက်တဲ့အခါမှာထိရောက်ခြင်းထိရောက်လာမယ်။ယောဂါဖြစ်ခြင်းဖြစ်လာလျောင်းမယ်။နာခြင်းပြာရီနှိပ်စက်တဲ့အခါမှာယောဂါရနေတဲ့သူဟာဘုရားရှင်တို့၏အဆုံးအမတရားတော်ကိုနှလုံးသွင်းဖို့မလွယ်ကူဘူး။အဆောင်ဖျားကြတော့တောချောင်းတို့ကိုမိဝဲဖို့လည်းမလွယ်ကူဘူးအလိုမရှိရမနစ်သက်အမမျက်နှုတ်အပ်တဲ့ထိုနာခြင်းဆိုတဲ့သဘောတရားငါထံသို့မရောက်လာမေအခုပဲတရားအားထုတ်တော်မေအခုတရားအားထုတ်လို့မရသေးတဲ့ဇံမတ်ဘုရားကိုရထားပြီးမေမရောက်သေးတဲ့ဇံမတ်ဘုရားကိုရောက်ထားပြီးမေနိဗ္ဗာန်ကိုမျက်မှောက်ပြုထားပြီးမေဆိုရင်အနာယောဂနှိပ်စက်လာတဲ့အချိန်မှလည်းပဲချမ်းသာစွာနေရလိမ့်မယ်လို့ဆင်ခြင်တယ်ဒါကြောင့်ဒီဒုတိယအနာဂတ်ဘေးကိုကောင်းစွာမြင်တဲ့ယဟန်ကအခုပဲနိဗ္ဗာန်ကိုဆေလွတ်အပ်သောစိတ်ရှိသည်ဖြစ်၍တရားအထုတ်ပြုတော်နေဖို့တင့်တော်တယ်လို့ဘုရားရှင်ဆုံးမတော်မူတယ်။နာခြင်းဆိုတဲ့သဘောတရားကလည်းကြောက်စရာကောင်းတယ်။ယောဂနှိပ်စက်ပြီဆိုရင်တရားနှလုံးသွင်းလို့မရတရားဆင်ခြင်လို့မရတွေဖြစ်တတ်ကြတယ်။သို့တော်လည်းပဲအလေးအကျင့်လုပ်ပြရတယ်။ယောဂနှိပ်စက်တဲ့အချိန်မှာအဲ့ဒီကာယကဒုက္ခကိုပဲဆင်ခြင်ပေးပြီးတော့သူရဲ့ပြောင်းလဲဖောက်ပြန်တိုးလာခြင်းယော့သွားခြင်းနာကျင်မှုတိုးလာခြင်းယော့သွားခြင်းဒါတွေကိုရှုနေကြည့်ပြီးတော့ပဲမမြဲခြင်းဆင်ခြင်ပေးလို့ရှိရင်ယောဂဝေဒနာကိုသီးခံနိုင်တယ်အဲ့လိုဆိုတော့အကျင့်ရှိတဲ့ပုဂ္ဂိုလ်ကအကြောင်းမဟုတ်ပေမဲ့လို့တကယ်လို့နာလာတဲ့အချိန်ရောက်မှတရားအားထုတ်မယ်ဆိုရင်အားထုတ်လို့မရတော့ဘူးဆိုတာကိုဘုရားရှင်သတိပေးခြင်းဖြစ်တယ်အနာယောဂရောက်မလာခင်ခန္ဓာကိုယ်တန်တန်မာမာဖြက်ဖြက်လက်လက်ညံလဲကောင်းနေတဲ့အချိန်ယောဂလည်းကင်းပြီးတော့မအေးလုံးမပူလုံးတမမျှတနေတဲ့အချိန်ကမ္မတန်စီပြန်းဖို့လာလည်းပဲတင့်တော်တဲ့အစာအတော့ကိုလည်းစားနိုင်တယ်ကမ္မတန်စီပြန်းဖို့ရာတင့်တော်သောအစာကြေစေတဲ့ဝမ်းမင်းနဲ့လည်းပြည့်စုံနေတယ်ဒီလိုမျိုးဖြစ်နေတဲ့အချိန်မှာမနာခင်တရားအားထုတ်မှဖြစ်မယ်ဆိုပြီးတော့တရားအားထုတ်တဲ့အကြောင်းအဲ့ဒီအနာဂတ်ဘေးကိုဆင်ကျင်ပြီးတော့အခုပဲတရားအားထုတ်တဲ့အကြောင်းဘုရားရှင်မှာကြားခြင်းဖြစ်တယ်နောက်ထပ်တစ်မျိုးကတော့ခြေတယဟန်တို့နောက်တစ်မျိုးကတော့ယဟန်သည်ဤသို့ဆင်ကျင်တယ်ယခုအခါမှာကောက်စပားတွေလည်းကောင်းမွန်တယ်ဆွမ်းလည်းပဲရလွယ်တယ်တပိတ်ကိုလက်မှဆွဲပြီးတော့ဆွမ်းခံခြင်းဖြင့်လည်းပဲတင့်တင့်မြတာတဲ့စွမ်းကိုရဖို့ရလွယ်ကူတယ်။ငတ်မို့ခေါင်းပါကောက်စပားမကောင်းပဲနဲ့စွမ်းရဖို့ရခက်ခဲလာတဲ့အခါတပိတ်လက်ဆွဲပြီးတော့စွမ်းခံခြင်းဖြင့်လည်းပဲမြတာရန်မလွယ်ကူတဲ့အခါမျိုးဆိုတာရောက်လာလိမ့်မယ်။ငတ်မို့ခေါင်းပါတဲ့အခါမျိုးမှာလူတွေဟာစီပင်ဝါပြောတဲ့နေရာတွေကိုပြောင်းရွှေ့ချင့်ကပ်ကြရတယ်။အဲ့ဒီအရက်မှာပဲကိုယ့်ဘာသာကိုသီးသန့်နေလို့မရတော့ပဲအပေါင်းဘော်တွေနဲ့စုပြီးတော့နေရတတ်တယ်လူတွေနဲ့ရောပြွန့်ပြီးတော့နေရတတ်တယ်အပေါင်းဘော်တို့နဲ့နေရခြင်းရောပြွန့်၍နေရခြင်းဖြစ်ရင်ဘုရားရှင်တို့၏အဆုံးအမတရားတော်ကိုနှလုံးသွင်းဖို့မလွယ်တော့ဘူးအဆုံးအမတောကြောင်းတွေကိုမိဝဲပြီးတော့လည်းနေဖို့မလွယ်တော့ဘူးအလိုမရှိရမနစ်သက်အမမြတ်နိုးအပ်သောဒီငတ်မို့ခေါင်းပါခြင်းသဘောငါထံရောက်မလာမယ်အခုကလေးကိုကတရားအားထုတ်ဖို့လိုတယ်တရားအားထုတ်တဲ့တယ်ဆိုပြီးတော့ဆင်ကျင်တဲ့ချက်သားတို့လို့ဘုရားရှင်မှာကြတယ်တရားအားထုတ်တယ်ဆိုတာကိုယ့်ရဲ့အစာအာဟာရ
ပြည့်စုံနေတဲ့အချိန်ဒီလိုအချိန်မျိုးမှာပဲတရားအထုတ်လို့ကောင်းတာအစာရေစာပေါများနေတဲ့အချိန်မှာပဲတရားအထုတ်လို့ကောင်းတာအစာရေစာငတ်မို့ခေါင်းပါလာပြီဆိုရင်ကိုယ့်ကိုလှူမဲ့သူလည်းမလှူနိုင်တော့ဘူးကိုယ်လည်းပဲဆွမ်းအတွက်ရှာဖွေရတာမလွယ်ကူတော့ဘူးအစာအာဟာရမပြည့်ဘူးဆိုလို့ရှိရင်အစာအာဟာရရနိုင်မဲ့နေရာကိုသွားကြတော့ကိုယ်အိမ်မှာကိုနေတာမျိုးနေလို့မရတော့ဘူးကိုเจ้าမှာကိုနေတယ်လို့မျိုးလေးလွတ်လွတ်လပ်လပ်နေလို့မရတော့ဘူးအစာအာဟာရပြီးမဲ့နေရာကိုအစုအဝေးအလိုက်သွားပြီးတော့နေကြရတယ်ဒီခါမှာလူတွေနဲ့ပြန်ပြီးရောပြွန်းပြီးနေတော့မြတ်စွာဘုရားတရားကိုကျင့်မယ်ဆိုစိတ်ညင်ရာအရက်ကိုကတ်ပြီးတဘာတည်းနေလို့ရနိုင်မှာမဟုတ်တော့ဘူးတဲ့ဒါကြောင့်အစာရေစာပေါများကျွယ်ဝနေတော့မှတရားအားထုတ်သင့်တယ်လို့ဘုရားရှင်ဆုံးမခြင်းဖြစ်တယ်နောက်ထပ်အနာဂတ်ဘေးတစ်ခုကတော့ယဟန်တန်ခါရညင်ညွတ်နေဝမ်းမြောက်ဝမ်းသာရှိနေကြတယ်ခက်ရန်ညှင်းကုန်ခြင်းမရှိဘဲပါတိမောက်အတူပြုတ်ပြီးတော့ချမ်းသာစွာနေကြတယ်ဒီလိုနေနေတဲ့အချိန်ဟာအချိန်ခါကောင်းပဲသို့တော်လည်းတန်ခါကွဲပြားသောအခါဆိုတာဖြစ်လာတတ်တယ်တန်ခါတွေကွဲပြားလာတဲ့အခါဘုရားရှင်တို့၏အဆုံးအမတရားတော်ကိုနှလုံးသွင်းဖို့မလွယ်တော့ဘူးအဆုံးအဖျားကြောင်းမှာတောကြောင်းကိုမိဝဲဖို့လည်းမလွယ်ကူတော့ဘူးဒီလိုအလိုမရှိရမနစ်သက်အပ်တဲ့တန်ခါကွဲပြားခြင်းဆိုတဲ့သဘောတရားငါစီကုံမလွဲမသွေရောက်ချင်ရောက်လာလိမ့်မယ်ရောက်လာတဲ့အခါမရသေးတဲ့ဇံမတ်ဘုရားတွေကိုမရဘဲဖြစ်လိမ့်မယ်ဒါကြောင့်အခုကလေးကိုကမရသေးသောဇံမတ်ဘုရားတွေကိုရရန်မရောက်သေးသောဇံမတ်ဘုရားတို့သို့ရောက်ရန်အခုတည်းကအာထုတ်တင်တယ်ဒီတော့ပြည့်စုံတဲ့တရားတွေကြိုတင်ပြည့်စုံနေလို့ရှိရင်တန်ခါကွဲပြားခြင်းဆိုတဲ့မလိုလားအပ်တဲ့ဘေးရန်ရောက်လာတဲ့အချိန်မှာကိုယ်ဒီပြည့်စုံတဲ့သောတရားတွေပြည့်စုံပြီးသားဖြစ်တဲ့အတွက်ကြောင့်ချမ်းသာစွာနေနိုင်လိမ့်မယ်။ဒါကြောင့်ချက်သားတို့အဲ့ဒီပနာကဘေးကိုဆင်ကျင်သောအဖြစ်အခုကလေးကိုကမရသေးသောတရားကိုရဖို့ကြိုးစားသင်တယ်။နိဗ္ဗာန်မျက်မှောက်ပြုဖို့ကြိုးစားသင်တယ်လို့ဘုရားရှင်တိုက်တွန်းတော်မူတယ်။တရားထုတ်လို့ရတယ်ဆိုတာအရာရာအေးချမ်းနေပါမှအရာရာညင်ညွတ်ညတာနေပါမှစိတ်ချမ်းသာစွာနဲ့ကြောက်ကြမဲစွာနဲ့တရားအားထုတ်လို့ရတယ်။ကိုယ်နဲ့အတူနေတဲ့သူတွေ၊သွေးတွေကွဲကုန်ပြီ၊ရံတွေဖြစ်ကုန်ပြီဆို။ရံတွေဖြစ်နေတဲ့ခြေထဲမှာတရားအားထုတ်ဖို့အဆင်မပြေနိုင်ဘူး။ဒါကြောင့်ပြစ္ဆုတ်ပံအချိန်ဟာတန်ဖိုးအခြေဆုံးပဲ။ဘယ်တော့မှဆိုပြစ္ဆုတ်ပံအချိန်ထက်ပိုပြီးတန်ဖိုးရှိတာမရှိဘူး။မနေ့ပြန်ကြမှာတရားအားထုတ်မယ်ဆိုမနေ့ပြန်ကြစိတ်ဝမ်းတွေကွဲ၊ကြေတနာတွေတက်ကိုယ်မလိုချင်တဲ့ပြဿနာတွေကိုရင်ဆိုင်ရရင်တရားဘက်ကစိတ်ရောက်လို့မရတော့ဘူး။ဒါကြောင့်နည်းနည်းလေးတတ်တာခွင့်ရရင်အဲဒီတတ်တာခွင့်ရတဲ့အချိန်ဟာကိုယ့်အတွက်အခါကောင်းပဲ။အခါကောင်းဆိုတာအဆဆအဆင်ပြေနေတဲ့အချိန်လေး။အခုလောလောဆယ်မှာတရားနှလုံးသွင်းလို့ရတဲ့ဆိုဒါအခါကောင်းပဲ။သို့တော်လည်းအဲဒီတရားနှလုံးသွင်းလို့ရတဲ့အချိန်တွေကိုအခါလွန်လွန်ပြီးတော့ကာမဂုဏ်အာယုံတွေနောက်ကိုလိုက်ပြီးအနည်းမရှိတဲ့အရာတွေလုံရင်းနဲ့အချိန်ကုန်သွားတဲ့အခါနှောင်တတွေရကြမှာဒီဘဝတရားထုတ်တရားမြဲမရလဲကိစ္စမရှိဘူးရတယ်နှောင်ဘဝရလိမ့်မယ်လို့ပြောလို့မရဘူးနှောင်ဘဝမှာကိုကဘာဖြစ်မှလဲဆိုတာလေကိုသိတာမဟုတ်တရားဘာဝနာပွားများအားထုတ်လို့ရတဲ့နေပယ်မှာလူဖြစ်မှလားနတ်ဖြစ်မှလားပြောလို့မရဘူးကိုရှိတဲ့အရာမှာဒီမြတ်စွာဘုရားရဲ့တရားဒေသနာတွေပြန်ပွားနေတာလေဖြစ်ချင်မှဖြစ်မယ်တရားနာဖို့တောင်အင်မတန်ခက်ခဲတဲ့နေရာမှာရောက်ချင်ရောက်သွားနိုင်ဘာမှကျင်းသေးပြောလို့မရတဲ့အမြဲမရှိသောကျင်းသေးလို့ဆုံးဖြတ်လို့မရသောလောကထဲမှာနေတာဖြစ်တဲ့အတွက်ကြောင့်ပြစ္ဆုံမှန်အချိန်တိုင်းကိုတန်ဖိုးထားမြင်သမျှအရာတွေနဲ့ပတ်သက်ပြီးလည်းမိန်မောတူဝင်နေခြင်းမရှိပဲအခုပဲယုံနာဓမ္မမြင်အောင်ကြည်လိုက်ရင်ရတယ်မြင်နေရတဲ့အဆင်းဟာယုတ်တရားအခုဆင်ခြင်ရင်အခုသိသွားတာအဆင်းမှာညှိကပ်တွေ့တာမှမရှိအောင်အဲ့ဒီမြင်နေရတဲ့အခုအဆင်းတွေဟာအကြောင်းကြောင့်ဖြစ်သောအကျိုးတရားတွေသာဖြစ်တယ်အကြောင်းချုပ်ရင်ချုပ်မဲ့တရားဖြစ်ပြီးရင်ပြတ်တက်တဲ့တရားပဲအဆင်းဆိုတာပုဂ္ဂိုလ်တ attva လည်းမဟုတ်ဘူးယုတ်တရားတတ်တတ်တာဖြစ်တယ်မမြဲဘူးလို့ဆင်ခြင်ပေးရင်အခုပဲအနိစ္စနုပ္ပတနာဉာဏ်ကိုရမှာပဲအခုပဲယုံနံခွဲခြားသိမြင်တဲ့နာမရူပပရိစ္ဆေဒဉာဏ်ကိုရသွားမှာပဲ
Aku yakin, aku yalu yare. Tiada orang agali ka kau ne biasong deh. Agali ka kau ne biasong deh sura. Aku atau yang aku cacing be acupi la. Sekam malah, minyak malah, acu cacing tempe deh. Tiro, ku kena gure malah, tiada biasa aje. Alu mialu sopi malu. Alu mian ni deh kalah deh kape. Ku ye amu yari malah, mana lu ya? Tanya aku kisah si lo tuan ni deh surai cema, tuan ni deh cilan ni gua dia mana lo yara? Sehingga tuan me sura, karena aku jigo, sejam pada wayoda ka, si gua suai kau tuan, cilan ni gua lang tuan zila, sejam pada wayoda lo sya tuan biro, cilan jenjo surai, kaya wenya yudi pini rawala, senjai lai, lande, kisah ye cini ro. Talanje mian tuan ini deh cai marang, caya ya neng deh. Tuan ini deh cai lantai ha, mian jauh. Cai lantai lama, si desa wayo deh lu xiao yu pido kaya wenya yu ne. Lantai gua ti deh nanti ya dah si deh. Yu nana baga dah tuan ini dah, lantai ini dah. Pogo tuan dah le mahu gu, tadua tuan dah le mahu gu. Ari lantau amu ya hal eh, tercah lantai deh pido tuan eh, ti si kal eh. Tercah lambi dahin cukup tua re, naik tercah lantuk kuku pama tua bu, pih tua tu yang nanti yaru ha pih de, cing, akai de, pih de, cing mabe, pih si tua jara balalu, pih cene pih cing gu nyenye ne, lantau tua re. Tersa ye cini pemeh cete lantai ma, terjadi pah tua re, awi zane tua ni tercah lama hubu, tenane tua ni tercah lama hubu, ngalang ni da, ngaya cing lantu le. Aswaya masih, hello aswaya masih bene. Tiada ati ne, tuan ini dek akha jadu. Jisau bene cengko, kong atau cara itu pih tuan apa? Di logis atau tuan biro ma be, tiada atau tuan mesu. Tuan ini yang ti tuan yang bener log malay. Tuan ini ne, anda rejo yang bener log malay. Di logis rau, dah caw. Aduh, lana cipta lana, kuat tanpa esy song cipta lama. Nau talan tau, mati jauh. Cilan dalam maju nenek nenek mian lagi, pihcen pihcen mian lagi. Pagi dah doa mahu dah gu ti lagi so, ti ti lebiu, wizi kisah lebiu ye. Ti le dah gu pekua biro doa nai de. Cilan lah doa ye nai doa taban pih doa nai. Jilu sura kaca lo, doa taban dia uye cilan we pih ni mabo. Jisau ban, cing dengu tambo tarat tuha, cing deng ma daya ti mian biro. Acheng dai ma tu rogang asem ma, ya ti biro ni lo yare. Tewi ne cung lo dah cung doa beme, cung lo siam lo rau. Andre ne cung lo dah cung beme, ti deng de tiya ku ti doa reya ka. Ay andre ku cung lo suah jin san siya cung mesi ro. Ti deng de tiya ku ti bibi, pe deng de tiya ku pe bibi su. Ku bua ku si chala chan ni lo yara po. Ta jau, ku ye ane ta. Asyik biro mabe, dia atau me, nak tani jam mabe, dia atau me, nak la jam mabe, dia atau me, mesui kanggu, aku be, maya di de sama bo dia aku yau atau ya me, aku be maya di do sama bo dia do do yau atau ya me, aku be, ni bermian mau piu aw, cuaca ya me lu biasin maca jenjite, be yang dari sura karo mian suah si ni de tema, nak tu bermian suah piu aw hot hato. Anaga biri si dia, ayah naga biri garo. Jangan tu, anaga kalau mah jangan tu di, kuku mabuah miare turu, tila kuku mabuah miare turu, segi temari kuku mabuah miare turu, pinya kuku mabuah miare turu, kecuali me. Jangan lu subuh melebe, kuku kena kuku mah kaya keradati, masih ubeh ne nere turu mialame, kena kuku mah Taya masih udah turun, mialame. Tila, mabuah mial masih orang tengah turun, mialame. Tamari, mayar ada turun, mabuah mial ada turun, mialame. Pienya, mabuah mial ada turun, mialame. Sore, acheng si dia. Taja malu, cerita yang handu. Mimi doga, gogo mabuah mial, tila gogo mabuah mial, si tamari gogo mabuah mial, pienya gogo mabuah mial jagong di pipa lehane. Turubaruku ubisai biubiro, bezeng kambi jalai humai. Ubisai biubiro bezeng kambi re,
ထိုဆရာတို့ကလည်းပဲသူတို့လွန်သွားတဲ့အချိန်မှာလွန်မြတ်သောသီလလွန်မြတ်သောစိတ်လွန်မြတ်သောပညာမှာဆုံးမခြင်းကစွမ်းနိုင်ကြမှာမဟုတ်ဘူးကိုယ်တိုင်ကိုယ်ကကိုကျင့်သီလနဲ့မပြည့်စုံတမာတိမရှိပညာမရှိတဲ့သူဟာသူတို့ယဟန်ခံပေးလိုက်ပေမဲ့သူတို့ကိုယ်တိုင်ဥပစေပြုပြီးတော့သူတစ်ပါးကိုယဟန်ခံပေးလိုက်ပေမဲ့လို့လွန်မြတ်သောသီလလွန်မြတ်သောစိတ်ဆိုတဲ့အဓိသီလအဓိစိတ်တအဓိပညာဆိုတဲ့သီလတမာတိပညာတရားတွေနဲ့သူတို့မဆုံးမနိုင်ကြဘူးအဲ့ဒီလိုဆရာတွေထံကိုပစင်ခံကြတဲ့တပည့်ယဟန်တွေကလည်းပဲသူတို့လည်းပဲမပွားများတတ်တဲ့အတွက်ကြောင့်ကာယကတာတတိမပွားဘူးသီလမပွားဘူးစိတ်လည်းမပွားများဘူးပညာလည်းမပွားများဘူးအဲ့ဒီလိုလူတွေကြီးပဲဖြစ်လာလိမ့်မယ်တပည့်ဖြစ်တဲ့ဒီယဟန်တွေကလည်းသူတို့ကိုယ်တိုင်ကိုယ်ကကာယကတာတတိမပွားသီလမပွားတမာတိမပွားပညာမပွားကြတဲ့အခါနောက်တစ်ချိန်မှာသူတို့ကပဲဥပိ္ပဇေဆရာတွေပြန်လှုပ်ပြီးယဟန်ခံပေးကြအောင်မယ်အဲ့တော့ဒီလိုယဟန်ခံပေးတဲ့အခါမှာအဓိသီလအဓိစိတ်တအဓိပညာဆိုတဲ့လွန်မြတ်သောသီလလွန်မြတ်သောစိတ်လွန်မြတ်သောပညာဆိုတဲ့သီလတမာတိပညာတွေကိုသူတစ်ပါးကိုဆုံးမပေးနိုင်မှာမဟုတ်ဘူးအဲ့ဒီတပည့်ယဟန်တို့ကလည်းပဲဆရာတွေကမပွားများတော့သူတို့လည်းလိုက်ပြီးတော့ပွားများမှာမဟုတ်ဘူးတဲ့အဲ့ဒီလိုနဲ့တရားပျက်စီးခြင်းကြောင့်ဝိနည်းပျက်စီးလိမ့်မယ်ဝိနည်းပျက်စီးခြင်းကြောင့်တရားပျက်စီးမယ်ဒါကြောင့်ဒါဟာပထမအနာဂတ်ဘေးပဲအဲ့ဒီလိုအနာဂတ်ဘေးဖြစ်မလာသေးဘူးပွားများအားထုတ်နေတဲ့သူတွေရှိကြသေးတယ်ဆိုရင်ဒီဘေးကိုပယ်ဖို့အားထုတ်ရမယ်ဒီလိုဘေးမျိုးဖြစ်မလာအောင်စူးစမ်းရမယ်အဲ့တော့ဒီဘေးမရှိတဲ့အချိန်မှာအနာဂတ်ကာလမှာကိုပွားများခြင်းမရှိတဲ့သူတွေတမာတိပွားများခြင်းမရှိတဲ့သူတွေပညာပွားများခြင်းမရှိတဲ့သူတွေအဲ့ဒီလူတွေများမလာခင်အခုကတည်းကကာကွယ်တင်တယ်လို့ဘုရားရှင်ကိုတော်မြတ်ဆုံးမခြင်းဖြစ်တယ်အပွားများတဲ့သူတွေရဲ့လက်ထက်မှာဉာဏ်ဒူးဉာဏ်မြတ်တွေလည်းရစရာအကြောင်းမရှိတော့ဘူးတမာတိတရားတွေလည်းရလာစရာအကြောင်းမရှိတော့ဒီလိုလူတွေကြီးပဲများလာပြီးတော့နောက်တခါဥပိ္ပဇေပြုကြသလိုသူတို့ကပဲနေတရီးတွေပေးကြအောင်ပဲသူတို့နေတရီးတွေပေးတာကမှကိုယ်တိုင်ကပွားများမထားတော့အလွဲတွေပေးကြမှာသူတို့ရဲ့တပည့်ခံတဲ့သူတွေကလည်းပဲဒီဆရာတွေထံမှနေတရီးခံကြအောင်မှာအဲ့တော့ကာယကရာတတိပွားများခြင်းမရှိတဲ့သူစီမှာကာယကရာတတိပွားများဖို့နီးမှန်လမ်းမှန်ဘယ်ရနိုင်မလဲသီလမပွားများတဲ့သူစီမှာသီလပွားများဖို့နီးမှန်လမ်းမှန်ဘယ်ရနိုင်ပါမလဲတမာတိမပွားများတဲ့ဆရာထံမှာတမာတိပွားများနီးမှန်လမ်းမှန်ဘယ်ရနိုင်ပါမလဲပညာမပွားများတဲ့ဆရာစီမှာပညာပွားများနေနေမှန်လမ်းမှန်ဘယ်ရနိုင်ပါမလဲအဲ့ဒီတော့ဆရာအစဉ်အဆက်ကိုယ်တိုင်မပွားများတဲ့သူတွေကနေပေးနောက်ကဆက်ခံတဲ့သူတွေကလည်းမပွားများဘဲနဲ့နေကိုခံယူနောက်ထပ်သူတွေကိုဆက်ပြီးတော့နေပေးနောက်ထပ်သူတွေကလည်းပဲမပွားများတဲ့သူဒီလိုနဲ့ဖြစ်မယ်ဆိုတရားပျက်စီးမယ်တရားပျက်စီးရင်ဝိနည်းပျက်စီးမယ်ဝိနည်းပျက်စီးခြင်းဟာတရားပျက်စီးခြင်းပဲအဲ့ဒါလည်းဒုတိယပေးပဲဒီဘေးကိုသိရင်အခုကလေးကအဲ့ဒီလိုမဖြစ်အောင်တားတင်တယ်အဲ့ဒီလိုမဖြစ်အောင်အားထုတ်တင်တယ်လို့ဘုရားရှင်မှာကြားတယ်ဆရာသမားကောင်းတဲ့တွေ့ပါမှာဆရာစစ်ဆရာမှန်တဲ့တွေ့ပါမှာတရားလမ်းကြောင်းအမှန်ပေါ်မှာရှိမှာမကင်ရှိပါအကျင့်တရားကိုကြကြနာနာကိုယ်တိုင်လည်းအားထုတ်ရတမ္မာဒိဋ္ဌိမှန်ကန်စွာသိမြင်ခြင်းယထာဘူတကြကြသိမြင်ခြင်းဆိုတဲ့နေရာမှာဘာတွေကိုသိမြင်ရမှာလဲလို့ကိုယ်တိုင်မကြင့်ထားတဲ့သူကကျန်တဲ့သူကိုနီးနှိပ်တရားပေးလို့မရဘူးကိုယ်တန်တာမှာသီလစောင့်ထိန်ဖို့ရာအတွက်အိန္ဒြိယတံဝရသီလမျိုးလိုသီလမျိုးကိုယ်တိုင်ကအစင်းကိုကြည့်မျက်စိနဲ့အစင်းနဲ့ဆုံတဲ့အချိန်မှာမြင်သိစိတ်ဖြစ်ပြီးတဲ့နောက်ကိလေသာတွေပွားကိုမထိန်သိမ့်နိုင်စက္ကန့်တည်းကိုတတိဖြင့်မဆောင်စည်းနိုင်တဲ့အတွက်ကြောင့်မမောစရာရှိတော့လဲမမောတုံတုံလှုပ်လှုပ်ဖြစ်မနစ်သက်ပွဲအာယုံကြတော့လည်းပဲနှလုံးမသားမယားတွေဖြစ်ဒေါသတွေထွက်လက်ပေါ်လော်လီပြီးတော့အိန္ဒြေမဲ့နေတဲ့သူကအိန္ဒြေယတံဝရသီလကိုနီးပေးမယ်ဆိုတော့သူမကျင့်ဘဲနဲ့ပေးတဲ့အခါနီးမှန်လမ်းမှန်မဖြစ်နိုင်ဘူးအခုမြင်နေရင်မြင်နေတဲ့အစင်းမှာဘယ်လိုမျိုးခွဲချမ်းစိတ်ဖြာပြီးတော့
ยุคที่กูชิวมาเลยตัวยาจ้องกูเป็นลูกเซนเจมาเลยกูได้เซนเจจีทามากูเลยเป็นลูกเจเนอเชนมาเซนเจลูกยาเลยลูกเจเนอเชนที่พี่น้ากูยาเลยลูกเจเนอเชนที่ธรรมารียาตัวกูยาเลยแต่งตัวน้ากูแลมปีนายแต่ตัวเจ้าแต่ยาตีแต่มาที่ลูกมาไม่เห็นไม่เจนเลยตัวเรียบมีอาลาบีเดียค่ะน้องไม่เจนเลยตัวเรียจีเบชีโร่นี่เนี่ยตัวเป็นเนี่ยราดีนี่เนี่ยตัวเส้นมาเบชีบีโร่ แม่บอกในแบบนี้มาพิวนัยโตสุดเลยตูเร่ข้างบ้านเราไหมชาบ้านเราไหมโลกอะไรกันเนี่ยชุบเจ้าตัวมาไปถ้าเจ้าเจนเจนตียาเรียเปียสีเนี่ยวินีเปียสีเดลูวินีเปียสีเนี่ยเลยอะไรตียาเรียเปียสีดาบ้าไปกูก็เรียกกูเจ้าก็เจ้าลูกพิจารณ์มาเจ้าเราหมดเลยที่ลูกตียาไม่เจนเลยตูเร่ยี่จีบเลยตียาไม่เจนเลยตูเร่ไปมีอะไรบีโร่ตูรู้กันไหมบีโร่ ตีล่าสาเร่บิดมากระทานเนี่ยเวดานากระทารีกูเพื่อจะหาจะเอาไหมแม่เนี่ยต้องอากุดูเทียดูแต่ยากงจ้าบาลีเนี่ยที่รู้นั่นเนี่ยเรื่องบิดมาเทียรีเวดานากระทารีทารีกูหาจะเรียกข้ามาลูเรียกที่มีนายจ้ามาหูกูตัวเล่มตีกูมตีเรื่องเทียรีกูตัวมีรีกูหาโรเจ้าหน้าตัวเล่มตีนายจ้าบูอะไรที่อยากจะสื่อเชื่อไป ที่รู้ที่อยากจะสื่อเนี่ยวินิจจะสื่อไหมวินิจจะสื่อที่อยากจะสื่อไหมอากูก็เรียกกันไอ้ที่รู้อันนั้นเรียกมันพี่เอาตาจ้าจูดาจ้าพี่อาเช่มาจ้ารู้มือเลยไอ้เราอนาคตมาพี่ละไหมพี่เรียบไอ้ที่ก้าวที่พี่เรียบมาพี่เสียจริงกูเรียนเจ้าจ้ากูเรียนนั่งลงตัวเจ้าอินเรียกกูกังวลสังทิงจ้าพี่อาเช่มาละบ้านอกจากการที่รู้ที่อยากมาเจอตัวเรียกกันไป เนื้อสัตว์พิยาโหรมูเรนนั่นเนี่ยกงโตนั่นเนี่ยโตอันนั้นที่เป็นชีวิตโลกามาทุ่มยาวจังพิจโตตัดตามาสิ่งตรงเจเนชันโตตุกตันที่อยู่หัวใจเอาไหมไม่เจ็บเนี่ยตุกตันที่อยู่หัวเลยไหมที่รู้หัวเลยก็ตัวไม่เจ็บเลยตัวเจ้าตัวนอกกันน่าเรื่องตัวเรื่องอะไรไปกังวลน่าอยู่มาไม่เข้าหูเลยน่าท้องจะมาเลยไม่เข้าหูเลยที่รู้เนื้อสัตว์พิยาโหรเรื่องอะไรกูน่าเลี้ยงเด็กสิ่งตัวเลย ตัวมาพิเศษจะมาไม่เข้าหูเสียกันลูกก็จะยังไม่เจนหรอจะยังไม่เจนไปเนี่ยตัวนั้นจะยังไม่เข้าหรอที่อาก็ขานางอาบาพิเศษอะไรขานางอาบารู้ฮะเสียงยังจะยังไม่ได้พิเศษที่เจ้าจังที่รู้พิเศษหรอที่เจ้าช่วยยังที่รู้ช่วยได้หรอไม่เจนเลยตัวก็โหเลยค่ะน้องก็ลูกก็เลยปอดตัวโหดานาเลยยงไปน้าพี่ตัวตาดูขอเลยยงไปท้าว น้ำเลดีเร่เนี่ยที่ไปเร่ปูบีโร่น้ำเลเจนสิกเล่ไม่ใช่น้าบีบีโอแต่ช่วงนั้นน้าร้องมันน่าเจนรบที่รูปเชี่ยงเลยไหมไอ้รูปเชี่ยงอะไรกันแต่ยาบจะไหมแต่ยาโก้มันน่าเจนจะเป็นเนี่ยตัวเรียกกันแต่ช้าโตโลกิกิสารีเนี่ยปัตตะเตยยาเรียกกูไปน่าเจนจะเลยไหมแต่ตอนน้าป้าเสียรีเย่หัวใจเรียกยาเรียกกูไปน่าเจนจะเลยไหมเอร่าฮะ เดี๋ยวอันนี้จะคุยไปที่รอทารีโกตาสีไหนบ่อยากจะตกแต่งแต่ยาเรียกกูเต็งอยู่อ่ะพันเดลเล่เลล่าอะเดลไอ้ลูเลล่าบีโร่กูได้เจนเต็งเดลูพี่อาเช่มาจ้าละเต็งทายองเต็งทามีเลล่าทายองเลล่าทามีกูได้ไม่เจนวุ้ยส่วนกูจะอยากกูเลยลูเรลิซามาไม่เข้าตัวตาดานาป้าลูเรฮอร์เรสกาลีนักกูไล่กงจ้าเลยไหมเจนป่าเรตุยสกาดีตา เล่นอะไรเจ็บป่าเรตุยสกากูดาลูเรน่าท้องเช่นเดอเจ็บป่าเรตุยเอพี่สาวสมาร์เรสกาเอที่เบโกดาลูเรก้าตีเจนจาระกูเรนตีร่าเรตยาสโลเชนเซวินซาวเลยพบจานไหนไหมกูเรนไม่เจนทารอกูเลมตีเซวินซาวเลยปลุกพี่อามันมตีรอลูเรเซวินซาวมุยอดวายเตียพี่สิเมเตียพี่สิยูนีพี่สิเมวินีพี่สิยูเตียพี่สิเมท้าเจ้าซอซอซีซี เกิดเจ้าซอซอซีซีอะไรเป็นกูเป็นบุอาทูจ้าพี่อาเช่มาจ้ารอมูเร่แล้วเดี๋ยวแบบที่ลมโยกกูอาอย่างมาใส่เพนเน่กายกระดาษที่สาเร่เจนเดมาเจนเป้กูได้เตียพ่อแม่อาทูเช่มาชีบาเพนเน่มาที่จีเยหันดีกับพี่สิมีอาบุเป้เจนจ้าเลยไหมเจนติดขับบุรีกูรอยอยอบบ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 
Nibbana, Dawin me, Nijali me. Dale be and the red cube. A shiga, gowns on the gar, la lava miabube. Jenny do, deamachin dobu. A gentila de carigu, yo yo bobo be the bota labi. Dido, Dururiga. Aukube, the same, deari mabe, choza nijare, Nibbango, yakpo, majuza jadobu. မယောက်သေးတဲ့ဇမ္မဗုဒ္ဓရားတွေရောက်ဖို့မရသေးတဲ့ဇမ္မဗုဒ္ဓရားတွေရဖို့မျက်မှောက်မပြုရသေးတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့လုံလဝရိယအားထုတ်ကြပါလေမဟုတ်ကြတော့ဘူးနောင်လာနောက်သားလူအများတို့ကလည်းသူတို့မြင်ရတဲ့ဆရာတွေရဲ့အပြုအမူတွေကိုအတုလိုက်ပြီးတော့တိတ်ခါကိုရောရောပေါ်ပေါ်ပဲကျင့်ကြလိမ့်မယ်အောက်တို့တတ်စေတော့တရားတွေမှာပဲရှေးသွားဖြစ်ကြလိမ့်မယ်ဥပဒိဝိဝေကဆိုတဲ
Yarigo Yabo, Yamma Mabua de Nebango, Yamma Pu Nambo, Lona Wuriane, Ato Jama, Mahota de Dwaja, Taya, Pialeme, Taya Pian, Winnie Piame, Winnie Pian, Taya Piame, Tajang, Eri Pim, Pielao, Agugaregoga, Chotin Gagweja, Piace, Hoja Romure. Tiro di Beriha, Aguma Pia Debu, a Pia Debu Zoe, Ta Aka Gombe. Now come up your ball at that day. Tajo teaching her, Dambo is his own chamber. Arajo, a good chamber, dear Ato Yame. Manapiama Ato Melo Lolo Mayao. Go Ago Messiariga, the Yamagena Seari, Pilla Lime, and Agama. A good go go. Tea the boy, you diapia day, you diadi, not Samahobu, Namahobu, not Adamaholo. A changing boabi, Sayaga, so mamma to she need the yen. Do go down lebe, a little boane. Google, a little so mamma to she did it. Like that, change up it all. Now anagama, so got Peter to a jamalo. Go down magenta to rega. Nini the yari, pela jale me. Go lebe, sewing samudi, yola le me. Pogo me ma dea mene, Pogo came at the yakin as for a time. Chin chan thought to go leza roma. The yago leza jama. Ido. Pia tada narogo. Gago sancho mesura, the chanine gago lumiau, the yachin de durimia lama, gago sancho luyara. Gogo dangeka, Sampiana muna bogo de pibido, Logan yen, sang yare a camale, Matomalo nina de duripine yame, Logan azurale, a saint a tan, a nan a yada, a tea to it yaribe. Tarina jung to it a chema, Mamojin a pizza. Naloma Tayajin, Tomana Tatiari Mapia, Gorain Be, Josa Budo Niam, Tayo Josare, do go to you Budo, not Tayo Josare, Erilone, Luce, Tayajin Jamie Nejare, Sine Saitari, Tichi Jare, Ramazan Dudias and Sashi, the Ruba was at Atamaris and Ya on Josare, Ayoma, Sise Susu Shubido, Name that Budo Nere Tamarimio, Yare Luri. She nature, say Yogane, a Yodia Pielame. La Laba Bomia Gentu, Atonita Mahobe, Tila and Nedu Yaboda, Atonita Dure, Yadi Temia Lame, Tamari Goda Uza Pita Dure, Yadi Temia Lame, Gombagata Nadui, Tachado, a song young Lego, Simo in Zabene, a Jengoda, Uza Pita Dure, Mialame, Soye, the Yama Piabulo, Coyare, Mahoyenta, the Ya Piacidorabe. Yapi solution, we need lepia, we need pian, the yale piate, tatana, so yo dame, tatana piaci dame. Tajau, Ponjuru nele, hop yalo yare, niama yoni de dojang, hop ya, genda, pipi mello, Gorangoga, o dilu anaga biri, shibala. The goop pisoba, chimarama. A no shet, aha, das voradiga. A mu joni yada, pieta dojang. Nenele. Tatagun yare a chain, Tatia Atolu yare a chain bail, Ato Jayara. Logarangu Jensaibu, Logama, Seaman Ziashira Kisarigo, Seaman Bosola, Yin Tatta Nalong Dane, Seaman Doma, Tidin Yin Pietanari Pilera. Seaman Ziashira Kisarigo, Yahya Kanida, Saint Nalong Da, Aluloba Gine, Saint Nisita, Amya Toda Gide, a new Gide, Saint Nisitane. Seaman saw your mess way, Amari and Yaji Pime, Agri and Yaji Lycome. Tazo in Kone to Nida to delay.
ကိုကိုယ်တိုင်လည်းပဲအဘယ်ကိုသာကြဖို့ရအကြောင်းဖြစ်တယ်ဒီတော့ကိုသေးသွားရင်ကိုပြုထားတဲ့ကံတွေမလွဲမသွေလိုက်မှာဒီဘဝမှာပြောချင်ရပြောယူချင်တဲ့အယူယူရတယ်သေဆုံးသွားရင်လက်တွေ့ကိုကိုယ်တိုင်တွေ့မှာကိုကိုယ်တိုင်တယောက်တည်းပဲတွေ့တော့မှာဘေးနားမှာကိုမဟုတ်တာပြောလဲဖေးမှာပြင်မဲ့သူမရှိဘူးကိုကိုအားပေးအမြောက်လုံးမဲ့သူလည်းမရှိတော့ မဟုတ်တာလောက်ထားတဲ့သူကသိရင်မဟုတ်တဲ့အကျိုးကိုရတော့မှာမကောင်းတာလောက်ထားတဲ့သူကသိရင်မကောင်းတဲ့အကျိုးကိုရတော့မှာအနစ်ရှိတဲ့တရားတွေရှိနေပါမှာကိုသည်အနစ်ရှိတဲ့အရာတွေကိုရရှိမှာဒါကြောင့်မလို့အဋ္ဌသီလအဋ္ဌစိတ်တာအဋ္ဌပညာဆိုတဲ့သီလအနေတမာရီအနေပညာအနေတို့ကိုအခုအချိန်မှသင်ရရှိအောင်ကြိုးစားသင်တယ်လို့ဘုရားရှင်ဆုံးမထားခြင်းဖြစ်တယ် အနာဂတ်ကာလဆိုတာဘယ်ကာလမှာစိတ်မချရဘူးအနာဂတ်မှာဘေးအန္တရာယ်မျိုးစုံကိုယ်ကိုစောင့်နေတယ်အိုမှုဘေးတွေနာမှုဘေးတွေသေမှုဘေးတွေလည်းစောင့်နေတယ်ရံသူမျိုးငါးပါးဘေးတွေလည်းပဲစောင့်နေတယ်အတန်အန္တရာယ်ဘေးမဲ့ဘေးအန္တရာယ်အမျိုးမျိုးလည်းစောင့်နေတယ်ကိုကျင့်သိက္ခာတွေပျက်စီးကုန်မဲ့ဘေးအန္တရာယ်တွေလည်းစောင့်နေတယ်ကိုယ်တိုင်မကျင့်တဲ့သူတွေဆရာလုံးမဲ့ဘေးအန္တရာယ်တွေလည်းပဲစ
နဲ့ဘဝဆုံးရလိမ့်မယ်။ဒါကြောင့်မြတ်စွာဘုရားသာသနာနဲ့ကြုံတွေ့နေတုန်းကိုကိုတိုင်းလည်းပဲအချင်းယူရင်ယူသလိုရနေတုန်းကာလမှာအခုပဲမရသေးတဲ့ဇာမတ်ဘုရားတရားတွေရအောင်ကြိုးစားလိုက်ကြပါ။အခုပဲမရောက်သေးတဲ့ဇာမတ်ဘုရားတရားတို့တို့ရအောင်ကြိုးစားလိုက်ကြပါ။အခုပဲမျက်မှောက်မပြုရသေးတဲ့နိဗ္ဗာန်တဏှာမရှိခြင်းဆိုတဲ့သဘောတရားကိုမျက်မှောက်ပြုနိုင်ရန်ကြိုးစားလိုက်ကြပါ။ကြိုးစားတဲ့အတွက်ကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့သည်အနာဂတ်ဘေးရန်တည်းအားလုံးတို့မှလွတ်မြောက်နိုင်ကြကုန်၍လွတ်မြောက်တဲ့နိဗ္ဗာန်လွတ်မြောက်ရာအမှန်မြတ်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်သောသူတော်ကောင်းသူတော်မြတ်များဖြစ်နိုင်ကြပါစေ။